မင်္ဂလာပါ PS ဆိုချန်နယ်မှာကြိုဆိုပါတယ်ဒီနေ့ကျွန်တော်ပြောပြခြင်းတဲ့အကြောင်းအရာကကျွန်တော်ထမင်းပေါင်ကိုအိမ်မှာရှိနေတဲ့ထမင်းပေါင်ကိုကျွန်တော်အလွယ်တကူဘလို့ပြင်မလဲဆိုတာကိုကျွန်တော်နဲ့အတူတူလိုင်းလုပ်ကြည့်အောင်เนาะပထမဆုံးကျွန်တော်လိုအပ်တဲ့ပစ္စည်းက analog meter เนาะနောက်ပြီးတော့ကြောက်လှဲတစ်ချောင်းလုံးမယ်ပလယာပဲပေါ့เนาะပလယာပြီးလှဲလျာပြီးတာပဲเนาะရှားတယ်အဲ့ဆိုအဓိက main ကတော့ကျွန်တော် analog meter ပေါ့เนาะanalog meter ကတော့ main ပဲเนาะတခြားဟာလေးတွေကတော့ပါကျွန်တော်အဲ့ဒါဆိုကျွန်တော်စောက်ဖွင့်ကြည့်ကြအောင်เนาะကျွန်တော်ဒီကောင်ကတော့ဒီမှာတစ်လုံးပါမယ်ဒီမှာတစ်လုံး Okay ဖွင့်မယ်ဖွင့်ရအောင် Okay တိုင်းလေးပဲကျွန်တော်ဒီထဲမှာဆိုရင်ကျွန်တော် wire ကြိုးတွေပဲတွေ့ပေါ့เนาะသူဘာတွေဖြုတ်လဲလို့ရမလဲဆိုတာကျွန်တော်တစ်ချက်တော့ပြောပြမယ်เนาะကျွန်တော်ဖြုတ်လဲလို့ရတယ်ဒီထဲမှာအကုန်လုံးဖြုတ်လဲလို့ရတယ်เนาะဒီမီးကွင်းကျွန်တော်တို့ဒဲနီအိုးတို့ဒဲပြာအိုးတို့မှလိုမျိုးကျွန်တော်ဒီမီးကွင်းကိုဖြုတ်လဲလို့မရအောင်မဟုတ်ဘူးဒီကောင်ကြတော့ကျွန်တော်တို့လဲလို့ရတယ်เนาะခမေပေါင်းအိုးမှကြတော့ကျွန်တော်ဒီကောင်လဲလို့ရတယ်เนาะတန်လိုက်တုံပျော့လာတဲ့အခါကျလို့ရှိရင်လည်းကျွန်တော်ဆွဲအားတွေလျှော့လာခဲ့တယ်เนาะဒီကောင်ဆိုခလုတ်ဒီခလုတ်ကိုမိတ်ဆွေတို့ဘယ်လိုအလုပ်လုပ်လဲဆိုတာကိုယ်တိုင်ကြည့်ကြည့်လိုက်ဖြုတ်ပြီးတော့ဖွင့်ကြည့်ကြည့်ဘယ်လိုအလုပ်လုပ်လဲဆိုတာဒီမှာသူကလက်ထီမှမီးသွားတာမထီးရင်သူကမီးမသွားဘူးဒီကမောင်းတဲ့လေကဘလို့လှုပ်လဲဆိုတော့ကိုယ်တိုင်ကြည့်မှကိုယ်တိုင်ကြည့်ရင်မိတ်ဆွေတို့ပို့ပြီးတော့နားလဲတယ်နော်ဖြုတ်ကြည့်ကြည့်လိုက်ဒီ analog meter ကနော် AE1 မှာထားလာလိုက်အသံမီတဲ့စနစ်လည်းပါတယ်ဖြစ်တဲ့အတွက်အသံလေးလည်းမီတယ်နော်အဲဆိုရင်ကျွန်တော်တို့ကကျိုးကိုဒီကျိုးပေါ့နော်ဒီကဖြုတ်ကျိုးလေးဖြုတ်ကျိုးကိုကျွန်တော်အပြင်းနေပဲထောက်ကြည့်ကြည့်လိုက်โอเคကောင်းတယ်နော်အဲ့လိုမျိုးလေးပဲမိတ်ဆွေတို့စမ်းကြည့်ကြည့်လိုက်လွယ်လေးပါနော်လွယ်တယ်ဒီတော့မကြည့်ကြည့်လိုက်ဖေပောင်းဦးလေးအလုံးလုံးပုံလေးတွေကတော့လွယ်လေးပဲနော်သူဘာမှတော့ credential မရှိဒီမိခဲဝင်လဲလို့ရတယ်တန်လိုက်တုံးလဲလဲလို့ရတယ်ဒီခေါင်းဆိုလဲလဲလို့ရတယ်နော်ဒီ analog meter ရှိတယ်ဆိုရင်ကျွန်တော် AD1 မှာထားပြီးတော့ကျိုးရဲ့ပတ်လန်းချောင်းကိုပြက်နေလားကောင်းနေလားဆိုတော့ကျွန်တော်အလွယ်တကူထောက်ကြည့်ပြီးတော့နော်ကျွန်တော်အနာသိပြီဆိုရင်ဘယ်ဆေးထည့်ရမလဲဆိုတာသိသွားတယ်ပုံစံမျိုးပေါ့ဗျာအဲဒီညာဖြစ်နေတယ်ဆိုရင်ဒီကျိုးဖြုတ်လဲလိုက်ရုံပဲအဲ့စီလိုတော့အလွယ်လေးပဲเนาะဒီ analog meter လေးရှိနေပြီဆိုရင်ဟုတ်ပါအဲဒါဆိုရင်ဘလောက်တက်လဲအဲ့လိုမျိုးပေါ့ဘလောက်တက်လဲเนาะအဲ့လိုမျိုးလေးထောက်စမ်းကြည့်လို့ရတယ်ဒီတန်လိုက်တုံးလေးเนาะဒီတန်လိုက်တုံးလေးကဘလို့ရှိမလဲဆိုတော့မိတ်ဆွေတို့ပြမယ်เนาะတန်လိုက်တုံးလေးကဒီလိုရှိမလဲမိတ်ဆွေတို့ဒီကောင်လေးဒီဘက်ဘေးမှာသူကဖမ်းထားတာပေါ့เนาะဒီကောင်ကိုဆွတ်ထည့်လိုက်ပြီးတော့ဒီကောင်လေးနည်းနည်းဆွတ်တင်လိုက်ဆိုငြိမ်ထောက်ထားတာပေါ့เนาะဒီကောင်ကိုဖြောက်ပြီးတော့အောက်တုံးချလိုက်မယ်ဆိုတော့တန်လိုက်တုံးကျသွားဒီကောင်နောက်ပိုင်းကလေးကျရင်ဆွဲအားယော့လာတယ်နော်ဆွဲအားယော့လာတဲ့အခါကျလို့ရှိရင်မိတ်ဆွေတို့အဲသမီးတို့ခလုတ်လုံးမလုံတော့ဘောနော်ဒီမောင်းနှံလေးကလုံးမလုံတော့ဘူးအဲ့လိုမျိုးအဲ့လိုဖိလိုက်တယ်မိတ်ဆွေဖိလိုက်တယ်ဖိလိုက်တဲ့အခါကျရင်ပြင်ပြင်ကျသွားတယ်သူ့မငြိမ်နေတော့ဘူးတော့ဒီကောင်ကပြန်မကျတယ်ဆိုတာဒီအောက်မှာခင်းလေးမရှိတော့အဲအဲ့တိုင်းဆိုနော်မိတ်ဆွေတို့ဒီခလုတ်လေးပဲကြည့်ကြည့်ရမှာမိတ်ဆွေဖွင့်ပြီးတော့ကြည့်ကြည့်လိုက်ဘာတင်တန်းနေအားရမလောက်ကြမလို့ကိုယ်တိုင်ဖွင့်ကြည့်ပြီးတော့ analog meter လေးနဲ့ထောက်ကြည့်ကြည့်လိုက် AD1 မှာထားပြီးတော့သူ့ပတ်လန်းချောင်းမီဂျိုတွားမတွားပါတော့ပတ်လန်းချောင်းကိုထောက်ကြည့်ကြည့်လိုက်အဲအဲ့ဆိုတွားတယ်ဆိုတော့ကောင်းတယ်အဲဒီနေရာလေးဒီကျိုးကဖြစ်တာလားအဖြစ်များဆုံးကကျွန်တော်တို့ဖြူကျိုးနော်ဒီထဲမှာဖြူလေးရှိတယ်မေဆွေတို့ဒီမှာနော်ဒီဖြူလေးလေဈေးကွက်ထဲမှာအလွယ်တကူဝယ်လို့ရတယ်ဈေးလည်းအများကြီးမရှိဘူးနော်တန်လိုက်တုံးတန်လိုက်တုံးဆိုလည်းလောက်မှမရှိဘူးနော်ဒီကောင်ကျတော့ကျွန်တော်တို့နော်ပနဘူးကျဆိုပြီးတော့အဲ့လိုမျိုးတကယ်လို့မိတ်ဆွေတို့မသိဘူးဆိုရင်လည်းခေါ်တာမသိဘူးဆိုရင်ခေါင်းကိုဖြုတ်လိုက်ဖြုတ်ပြီးတော့ယူသွားလိုက်ယူသွားပြီးတက်ပြလိုက်ပေါ့နော်အဲဒီကောင်လေးလို့ချင်တော့ဆိုပြီးတော့အဲ့လိုမျိုးလေးရှိတယ်အဓိက main ကဒီထဲမှာနည်းနည်းစားတဲ့နေရာကနေရာစားလဲဆိုဒီ cloud ပဲနော်ဒီ cloud လေးဒီ cloud လေးကိုကျွန်တော်တို့ချိန်ကြည့်ကြည့်ရမှာမိတ်ဆွေတို့သိချာအဲ့လိုမျိုးလေးကိုကိုယ်ပိုင်ဖွင့်ကြည့်လိုက်မှာပို့ပြီးတော့ကောင်းတယ်နော်အဲ့လိုလေးဖွင့်ကြည့်လိုက်ဒီ analog meter ရှိနေပြီဆိုရင်တော့နော်ဘာမှတော့မရှိဘူးအဲ့ကျွန်တော်ပြန်ဖုံးလိုက်တော့မယ်နော်အကုန်လုံးဖြုတ်လဲလို့ရတယ်ကျိုးလေးဆိုလဲလွယ်တကူဝယ်လို့ရတယ်ဒီကောင်းဆိုလဲဝယ်လို့ရတယ်ဒီမီးကွင်းဆိုလဲဝယ်လို့ရတယ်တန်လိုက်ဒီကောင်းလဲဝယ်လို့ရတယ်အစုံပေါ့နော်အစုံဝယ်လို့ရတာဖြစ်တဲ့အတွက်အကုန်လုံးပြင်လို့ရတယ်နော်ပြင်လို့ရတယ်ဒါဆိုတော့ကျွန်တော်ဒဲနီမှာဆိုရင်တော့ဒီမီးကွင်းကမီးမထွက်တော့ဘူးဆိုရင်တော့ကျွန်တော်တို့ပြင်ပိုင်ကွင်းပြင်လို့မရတော့ဘူးအကောင်အစ်စ်လဲမှာရမှာပေါ့နော်ထမင်းဦးပေါင်းဦးမှာတော့အဲ့လိုမျိုးမဟုတ်ဘူးထ
သမီးဦးပေါင်းဦးမားကတော့ကျွန်တော်အကုန်လုံးလဲလို့ရတယ်နော်ပဲဆိုရောဒါဆိုရင်ပြီးဆုံးသွားပြီဆုံးနေကြည့်ပေးတဲ့သူငယ်ချင်းများအားလုံးကိုလည်းအထူးကျေးဇူးတင်ပါတယ်အဓိကဒီပေါင်းအုပ်ပြင်လိုအပ်တဲ့ကြိယာလေးကတော့အနလိုမီတာလေးပဲဖြစ်ပါတယ်